ငယ်ရန်ညီမကိုယ်တိုင်ကလည်းအင်ဒီပန်ဒန့်ဝူမန်ပေါ့နော်ညီမသရှင်နဲ့မပြည့်ခင်ကြမ်းမိပါနဲ့ပါလို့ဆုံးသွားခဲ့ပြီအလောက်လောက်တော့တရုတ်နေဆက်မှာလောက်ဖြစ်တယ်ပေါ့နော်စပွဲထိုးကနေစလောက်တယ်စလောက်ရင်းနဲ့ပဲညီမကဒီကိုကြုံလာတဲ့ပြဿနာကိုအခွင့်အရေးအနေနဲ့လောက်ရင်းလောက်နေညီမကတရုတ်တည်းရဲ့ဆိုင်မှာစပွဲထိုးလောက်ရင်းနဲ့တရုတ်စကပြန်ဖြစ်လာတယ် Contestant number 6 main mon ဖြစ် ပါတယ် ခင်ဗျာ အသက်က 26 နှစ် ရှိ ပါပြီ ရှင် Miss World အဓိက ယူပြီး ပြိုင် ဖြစ် တဲ့ အကြောင်း ရင်း ကတော့ ဒီ Miss World က ဒီ ပရာဟိတ ပိုင်း ကို ပို့ ပြီး တော့ ဟို အသား ပေး တာ ပေါ့ နော် ဒါ ကြောင့် မလို့ ညီမက ဒီ ငယ်ကလေးညီမကိုယ်တိုင်ကလည်း independent woman ပေါ့နော် ညီမ 16 နှစ်မပြည့်ခင်ကတည်းကမိဘနဲ့ပါလို့ဆုံးသွားခဲ့ပြီ ညီမ independent woman တယောက်အဖြစ်နဲ့ ကိုယ့်ကိုယ်ရက်တီခဲ့တယ် အဲ့တော့ညီမကြုံလာတဲ့အတွေ့အကြုံတွေအကုန်လုံးကိုလည်းဒီ Miss World နဲ့အတူပေါ့နော် ပြီးတော့ဒီ independent woman တွေ ပြီးတော့ helpless ပေါ့နော် ကူကယ်ရမယ့်နေတဲ့ကလေးတွေ စိတ်သက်သာနေတဲ့ကလေးတွေပေါ့နော် မိမှုလို့ဘဝသူတွေကို ဒီကနေပြီးတော့ပဲ ဟို ပို့ပြီးတော့ improve လုပ်ချင်တယ် ကို ပို့ပြီးတော့လည်း လွမ်းမိုးချင်တယ် ပြီးတော့ ပို့ပြီးတော့လည်း ဒီလို လမ်းပြပေးချင်တယ်ပေါ့နော် ကို အဲ့လို ပြရုပ်တစ်ခုလို ဖြစ်ချင်တဲ့အတွက်ကြောင့် ဒီ ပို့ပြီးတော့ပေါ့နော် ဟို လွမ်းမိုးနိုင်အောင်စူးစမ်းနေရပါအရှင် ဟုတ် ဟုတ်တကယ်အရန်ခက်ခဲခဲ့ပါတယ် စိတ်ပိုင်းဆိုင်ရာအရာကို အရန်ကိုအားငယ်ခဲ့တယ် သူများတွေလောက်မတက်မာခဲ့ဘူးပေါ့နော် ဒါပေမဲ့ ညီမက 6-6年嘛，没办法，把龙送到这前嘛。你妈个，哎，你妈虽然其他啦，不喏，哎，前嘛，你妈也评价也有，你妈个，十多路没要不喏。你妈十多没属于，得差，他本比没都细的。再比没，你妈妈个，奥嘛，你妈里内要细的，他讲不，你妈也评价也有，你妈送路比了，阿老老的，阿老老多，只有，人生嘛，老不晓得不喏，是不会突然你啥老的，啥老因的被你妈个的，过中来的，得得拿我，阿困也安尼嘞，老因老因的，你妈个只有。 တည့်ရဲ့ဆိုင်မှာစပွဲထုတ်လို့ရတဲ့တရုတ်စကပြန်ဖြစ်လာတယ်တရုတ်စကပြန်လို့ရင်းလို့ရင်းနဲ့အခုကတရုတ်ဆီယာမဘောနော်ဒီရန်ကုန်မြို့မှာလည်း လိုက်ပြောပြပေးတာဒါမျိုးတွေလုပ်နေပါတယ်ရှင်ဟုတ်အမေကတော့ညီမရှင်းနှစ်ကတည်းကဆုံးသွားပါဘောနော်အဖေကတော့ဆယ်တန်းနှစ်မှကင်ဆာနဲ့ဆုံးသွားပါရှင်ဟုတ်ဆံပြအများကြီးလမ်းပြပေးခဲ့ပေါ့နော်သူတို့ပထမအချိန်မှာပညာရေးကိုထောက်ပံ့ပေးတယ်ပညာရေးကကောင်းကျိုးစားဖို့အတွက်ပေါ့နော်ဒါမဲ့ပညာရေးမှာသူတို့ကမထူးချွန်တဲ့အချိန်မှာပေါ့နော်ဆယ်တန်းသုံးနှစ်လောက်ကြီးညီမကထားပေးတယ်အမှမဖြစ်လာတဲ
ကလည်းဒီဇိုင်နာဖြစ်နေပါတယ်ရှင်ဟုတ်ညီမအရန်တင်ညာရေးကိုအရန်အားတာတော့ဘောနော်ပညာလေးလာရမဆိုအရန်ကြော်တယ်ဘယ်ပညာမဆိုဘောနော်ဒါပေမဲ့ဒီလိုစွန့်လွန်လိုက်ရတဲ့အချိန်မှာလည်းအလုတ်ခွင်မှာဝင်သွားတဲ့အချိန်မှာအလုတ်ခွင်ရတဲ့ experience တွေကလည်းတောင်းဖက်မှာရက်သွားတဲ့ဆိုပေမဲ့ဒီဖက်မှာလေ့လာစရာအထက်ပုံများတယ်ဘောနော်အဲ့တော့မလို့ခလိုကြီးတော့မရှိပါဘူးဒါပေမဲ့အမတယောက်အနေနဲ့တော့ဝမ်းတာတယ်ပီတိဖြစ်တယ်ငါလုတ်ပေးနိုင်တယ်ဗောနော်မိဘတွေမရှိပေမဲ့ထားပေးနိုင်တယ်ပြီးတော့ညီမသူတို့နေရာ၁၀တန်းဖြည့်ပြီးသွားတဲ့အချိန်မှာညီမကuniversity ဗောနော် English major နဲ့ဆက်သက်ခဲ့ပါတယ် second year နဲ့ရက်ထားလိုက်ပါတယ်ရှင်အခုကလည်းညီမလေ့လာမှုတွေကတော့ဘယ်တော့မှရက်သက်မသွားဘူးလူအသက်ရှင်နေပြီးအနေနဲ့လေ့လာနေရမယ်နော်အဲ့ခါကျမှညီမအခုလည်းဒီရန်ကုန်ပါဗောနော်အရှိတအရှပညာရေးများအဖွဲ့စီမီအချက်မှာ communication in english course ကိုတက်ရောက်နေအဖြစ်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ဟုတ်အညီမဒီ miss eco ဘွေးကတည်းကနေပြီးတော့ပေါ်တော့အပေးကြတယ်အခုထိလဲအပေးကြတဲ့ဒီဒီကိုတကယ်ရင်ထဲကနေကျေးဇူးအများကြီးတင်ပါတယ်မင်းမဆိုတာပေါ့နော်ကိုတယောက်ချင်းနဲ့ဖြစ်လာမှာမဟုတ်ဘူးဖြစ်လာတာမဟုတ်ဘူးကိုအပေးကြတဲ့ fan တွေကိုအချစ်ပေးကြတဲ့ဒီပရိသတ်လေးတွေညီကောင်မောင်နှမတွေကရှိနေတော့ဗောနော်ဒါသူများတွေရဲ့အာရုံစိုက်မှုကိုလည်းရခဲ့တာဗောနော်အဲကြောင့်မလို့ညီမအမြဲတမ်းဒီပရိသတ်ကြီးရဲ့ကျေးဇူးကိုယင်ထဲကနေကျေးဇူးတင်နေပါတယ်လို့အများကြီးလည်းစူးစမ်းသွားမှာဗောနော်ချပြောက်တော့မှာရှိရဲ့အတွက်ကြောင့်မိမို့ကိုလည်းဆက်ပြီးတော့အပေးပါအောင်လို့ကျေးဇူးများတင်ပါတယ်